ဟုတ်ကဲ့မင်္ဂလာကျွန်တော်တို့အခုပြောပြမှာတော့ if else statements တွေဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ lecture နှစ်ခုမှာတော့ကျွန်တော်တို့ပြောရတဲ့ boolean နဲ့ logical operators တွေကကျွန်တော်တို့ဒီ if else statements တွေမှာတွဲသုံးဖို့ပါเนาะကျွန်တော်တို့ဒါကဒီ programming အရေးပါတဲ့ချက်ပေါ့เนาะဒီကိစ္စကတလို့ဖြစ်ရင်ကျွန်တော်တို့နောက်ထပ်ကိစ္စတစ်ခုလုပ်မယ်ကြည့်ဒီကိစ္စကတလို့မဖြစ်ဘူးဆိုရင်နောက်ထပ်ကိစ္စမလုပ်ဘဲနဲ့တခြားပုံစံပြောင်းလုပ်မယ်ဒီလိုမျိုးကျွန်တော်တို့ဒီလိုstatements တွေပေါ့နော်အဲ့လိုကိစ္စတွေမှာသုံးဖို့အတွက်ကျွန်တော် if else statements တွေကိုကျွန်တော်သုံးပါတယ်ကျွန်တော်အခုexample လေးရေးကြအောင် if เนาะ true condition တစ်ခုက true ကျွန်တော်တို့က if ဆိုတဲ့အနောက်မှာကျွန်တော် condition ထည့်ရပါတယ်အဲ့ condition က true ဆိုတဲ့ boolean ထွက်လာလို့ရှိရင်ကျွန်တော် run ပါမယ်ကျွန်တော်ဒီမှာအရေးကြီးတာဒီအဆက်ကလေးနဲ့ဆက်ပါအဲ့အဆက်ကလေးနဲ့ဆက်ပါမယ်ပြီးတော့ရင်ကျွန်တော် enter ခေါက်လိုက်လို့ရှိရင်ကျွန်တော်တို့မှာ indentation ဆိုတာပေါ်လာပါပြီဒီမှာကျွန်တော်တို့ indentation လေးရှိပါတယ်အဲ့ပိုင်းတော့မှာကျွန်တော်တို့က indentation ကအရေးကြီးပါတယ်ဒီအခု if true ဆိုတဲ့ကျွန်တော်ဒီ loop တော့မဟုတ်ဘူးကျွန်တော်ဒီ conditional statement ရဲ့အထဲမှာရောက်သွားကြအောင်တည်ဖို့အတွက်ကျွန်တော်တို့ဒီ indentation လေးကလိုအပ်ပါတယ်ပေါ့နော်ကျွန်တော်တို့တခြားပြန်ပြောရမယ်ဆိုရင်ဒီ if ရဲ့အနောက်မှာလိုက်တဲ့ကျွန်တော်တို့ condition က true ဆိုရင်အဲ့ if ရဲ့အောက်ကကျွန်တော်တို့ statement ကိုကျွန်တော်တို့ execute လုပ်ပါမယ်ကျွန်တော်ဒီမှာဆိုရင် print ပေါ့နော် it is true ကျွန်တော် true ဆိုလို့ရှိရင်ကျွန်တော် true print မယ်တဲ့ကျွန်တော်အမှကျွန်တော်ခေါ်လိုက်မယ်ဆိုရင် it is true ဟုတ်ပါနော် true print သွားပါပြီကျွန်တော်ကဒီမှာ true မဟုတ်ဘဲဒီမှာ false ဆိုလို့ရှိရင်เนาะကျွန်တော်တို့ဘာမှပေါ်လာမှာမဟုတ်ပါဘူးခင်ဗျာကျွန်တော်တို့အဲ့တော့ဒါဒီ if ရဲ့ကျွန်တော်တို့ရဲ့အဓိကချက်ကလေးပေါ့နော်အဲ့ကျွန်တော်ခေါင်းစဉ်ကတော့ if else လေးအဲ့တော့ f ပြီးရင်ကျွန်တော် else ဆိုတာလည်းထပ်ပေါ်အောင်ပါပေါ့အဲ့ကျွန်တော်ရေးမယ် if true ကျွန်တော်မှန်လို့ရှိရင်ကျွန်တော် print မယ် it is true เนาะကျွန်တော်အကယ်မှားနေမယ်ဆိုရင်ကြတော့ကွာကျွန်တော်ဒီ condition ကိုအလုံးမလုပ်ဘူးဒီ condition ကိုအလုံးမလုပ်လို့ရှိရင်တခြားဟာလုပ်မယ်ပေါ့နော် else ကြရင်ကျွန်တော်ကဒီ if ရဲ့ဒီ indentation အောက်ကနေကျွန်တော်ထွက်ရပါတယ်အဲကြောင့်ကျွန်တော် backspace ခေါက်လိုက်မယ်ကျွန်တော် else ကျွန်တော် else ရဲ့အောက်မှာကျွန်တော်တို့ထပ်ပြီးတော့ indentation နောက်တစ်ခုထပ်ပေါ်လာမှာတွေ့ရပါမယ် s ရဲ့နောက်မှာကျွန်တော်တို့ condition ထည့်စရာမလိုပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီဥစ္စာမဖြစ်ရင်ဒါလုပ်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်နေလို့ပါကျွန်တော်ဒီမှာအဆက်ကလေး20ကလည်းအရေးကြီးပါတယ်ခင်ဗျာအဲ့ဒီဆက်ကလေး20ရဖို့အတွက်ဆိုရင်တော့ကျွန်တော် shift ရဲ့ဒီ keyboard ပေါ်ကL ရဲ့ဘေးကညာဘက်ဘေးကခလုတ်ကိုတွဲနေရမှာဖြစ်ပါတယ်အဲကျွန်တော်ပြန်သွားမယ်ဆိုရင်ဒီအပေါ် condition က true ဖြစ်လို့ရှိရင်ဒါကိုလုပ်မယ်မဖြစ်လို့ရှိရင်ကျွန်တော်တို့က it is false ပေါ့နော် it is false ကျွန်တော် run ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ true ဖြစ်နေတယ်ကျွန်တော်တို့ဒီ true ကိုကျွန်တော်တို့က it is true ဆိုပြီး print ပါမယ်ကဲဒီမှာကျွန်တော်တို့ false လို့လုပ်လိုက်မယ်ဆိုလို့ရှိရင်ဒီ false ဆိုလို့ရှိရင်ဒါကိုကြော်သွားပြီးကျွန်တော်တို့က else ကအောက်က statement ကျွန်တော် print ထုတ်လိုက်ပါပြီ it is false ဟုတ်ပါတယ်နော်ဆိုလို့ရှိရင်ကျွန်တော်တို့တကယ်လက်တွေ့သုံးမဲ့ exercise လေးနည်းနည်းကြည့်ကြအောင်နော်ကျွန်တော်အသက်ပေါ့နော်တကယ်အသက်ဆိုပြီးကျွန်တော် find လိုက်မယ်ကျွန်တော်အသက်ဒီ15နှစ်ပေါ့နော်ကျွန်တော်15နှစ်လို့ကျွန်တော်ကခေါ်လိုက်မယ်ကျွန်တော်ခေါ်လိုက်မယ် if age နော် age က greater than 18 session နှစ်ထက်ကြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့က print you can drink wine တောက်လို့ရမှာဟုတ်ပြီလားကျွန်တော်ဒီမှာ window မှာဆိုလို့ရှိရင် emoji ခေါ်လို့ရပါတယ် window key ရယ်ပြီးလို့ရှိရင် full stop ဥစားရတွဲနေလိုက်ကျွန်တော် emoji ထွက်လာအောင်ကျွန်တော် wine ခေါ်ကလေးကိုရှာလိုက်မယ် wine you can drink wine အကယ်၍အသက်က18ထက်မကြီးဘူးဆိုလို့ရှိရင် else เนาะကျွန်တော်တို့18ထက်ငယ်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့က you can drink water ရေတောက်လို့ရမယ်ပေါ့နော်ကျွန်တော်ရေတောက်လို့ရမယ်ဟုတ်ပြီရေတောက်လို့ရမယ်โอเคကျွန်တော်18က18နှစ်အထက်ပေါ့နော်18နှစ်အထက်ဆိုကျွန်တော် greater than equal sign လေးသုံးလိုက်မယ်ကဲအဲ့ဆိုကျွန်တော် run ကြည့်အောင် age က15ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် you can drink water ပါကဲကျွန်တော်တို့ဒါ age ကို18လို့ကျွန်တော်ပြောင်းလိုက်မယ်ဆိုလို့ရှိရင်တော့အသက်18နှစ်ပြည့်တော့ရင်ကျွန်တော် wine တောက်လို့ရပါပြီအဲ့ဒါကြောင့်မို့လို့ကျွန်တော်ဒီပထမဆုံး condition က run သွားပြီးတော့ကျွန်တော် wine ဖြစ်သွားပါတယ်age က18နဲ့18ဒီ greater than equal ဆိုရင်ဒါဒီ true ဖြစ်သွားပါတယ်အဲကြောင့်မလို့သူ့ရဲ့အောက်ကကျွန်တော်တို့ you can drink wine ကို run လိုက်တာဖြစ်ပါတယ်ကျွန်တော်တို့အခု if else ပြီးလို့ရှိရင် if else ထပ်ပို့ကျမ်းသွားတယ် if else ကျွန်တော်if else ဆိုတော့အဲ့လိုဥစ္စာရှိပါတယ်အဲ့ဒါကြဘယ်လိုသွားလဲဆိုတော့ကျွန်တော်ပြောပြမယ်ဗျာ if တခု if ဆိုတာဒီမှာ condition ပေါ့နော် if ရဲ့ condition စစ်မယ်မှန်တယ်ဆိုလို့ရှိရင်အဲ့ဒါကိုလုပ်မယ်
မှန်မှန်ဘူးဆိုရင်ကျွန်တော်ထပ်ကြော်သွားမယ် elif ရဲ့ condition စစ်တယ်အဲ့ကောင်ကလည်းမှန်မှန်သေးဘူးဆိုရင်ပေါ့နော်ကျွန်တော်တို့ဒီမှာ elif နောက်ခုထပ်ထားမယ်နောက်ဆုံးကြမှာ else နော်ဒီပေါ် condition တွေအကုန်လုံး not true false ဖြစ်နေတဲ့အချိန်ကြမှာအောက်ဆုံးရဲ့ else ကိုကျွန်တော်တို့ run ပါမယ်အဲ့တော့ကျွန်တော်တို့အခုဒါကိုသေချာကျွန်တော်တို့ရေးကြည့်အောင်ရေးမယ်ဆိုကျွန်တော်ဒါအကုန်လုံးဖြတ်လိုက်မယ်ကျွန်တော်တို့မနော် if false ဒါပထမဆုံးကလေးကျွန်တော်တို့ false လို့ယူဆကြည့်အောင်เนาะအဲဆိုရင် print this will not be printed เนาะကျွန်တော်ဒီ first condition က false ဖြစ်နေတဲ့အတွက်ကြောင့်မို့ဒီ if ရဲ့အောက်က statement ဒီအလုံးလုံးမှာမဟုတ်ပါဘူးအဲကျွန်တော်နောက်ထပ်တစ်ခုပေါ့နော် elif ဒါဒီမှာ true ကျွန်တော် true ပေါ့နော်ကဲကွာကျွန်တော်ဒီ false ကအလုံးမလုပ်ဘူးဆိုရင်ကျွန်တော်တို့က Python code ကဆက်ပြီးဖတ်မယ်ဒါအလုံးမလုပ်ဘူးဆိုရင်သူအောက်ကဟာကိုဆက်ဖတ်တော့ဒီ elif က condition က true ဆိုရင်ကျတော့ကျွန်တော်အောက်မှာ print ထုတ်လိုက်ပြီနော် second condition is true နော် second condition က true ဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒီဥစ္စာကိုမှအကယ် false ထပ်ဖြစ်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်ဆက်ဖတ်ဖို့အတွက်အောက်မှာ else ဆိုပြီးတော့မှနောက်ကျတော့ print all above are false နော်ကျွန်တော်အဲ့လိုလုပ်ရတယ်ကျွန်တော်ဒါကို run မယ်ဆိုရင်တော့အခုဆိုရင် elif ဒီ true ဖြစ်နေတဲ့အတွက်ကြောင့်မလို့သူ့ရဲ့အထက်ကဒီ statement ကအလုပ်လုပ်မှာဖြစ်ပါတယ် second condition is true ကျွန်တော်ထွက်လာပါပြီ။ကျွန်တော်တို့ဒီ elif ကိုလည်းကျွန်တော် example တစ်ခုနဲ့ကျွန်တော်ကြည့်ကြည့်အောင်เนาะ။ကျွန်တော်ခဏ age ကိုပဲကျွန်တော်ပြန်သွားမယ်။ age ကကျွန်တော်တို့က12နှစ်ပဲထားလိုက်ပါကျွန်တော် age ကို12နှစ်လို့ပေးလိုက်မယ်။အကယ်၍ age ကကျွန်တော်တို့ greater than equal to 18ကျွန်တော်တို့ပေါ်ခုနဟာလေးကိုကျွန်တော်ပြန်ကူလိုက်အောင်လားเนาะ။ဟုတ်ပြီ18ဆိုရင် y တောင်းလို့ရမယ်။အကယ်၍ elif ပေါ့เนาะelif age ကကျွန်တော်တို့age က9နှစ်ထက်ငယ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က print เนาะကျွန်တော်9နှစ်ထက်ငယ်မယ်ကလေးပေါ့เนาะကလေးဆိုရင်ကြာကျွန်တော်တို့က you are too young เนาะကျွန်တော်အသက်အရမ်းငယ်နေကလေးကဘာတောင်းရမလဲဘာတောင်းမလဲဆိုရင်ကျွန်တော်နွားနို့တောင်းရမယ်เนาะအဲ့တော့ drink milk ဟုတ်ပြီเนาะကျွန်တော်နောက်ထပ် condition တစ်ခုထပ်ထည့်မယ်ကွာelif เนาะ age ကကျွန်တော်တို့9နှစ်ထက်တော့9နှစ်အထက်ကြီးရမယ် and เนาะပြောလို့ရှိရင် age က18နှစ်ထက်လည်းငယ်ရမယ်ဆိုလို့ရှိရင် you can drink water လူငယ်ဆိုတော့ရေတောက်လို့ရမယ်18နှစ်အဲ့ကျွန်တော်ဒါကိုပြန်ကြည့်မယ်ဆိုရင်18နှစ်ထက်ကြီးလို့ရှိရင်ကျွန်တော်ဝိုင်တောက်လို့ရမယ်အသက်9နှစ်ရဲ့အောက်ဆိုလို့ရှိရင်နွားနို့ပဲတောင်းအောင်ကျွန်တော်နောက် emoji လေးထည့်အောင်လှတော့လို့เนาะmilk make okay ကလေးနိုးမဟုတ်ဘူးလေ okay nice okay ကျွန်တော်တို့9နှစ်ဆိုလို့ရှိရင်เนาะနွားနို့တော့အဲ့လိုမဟုတ်ပဲနဲ့9နှစ်နဲ့18နှစ်ကြားမှာဆိုရင်တော့ရေတောက်လို့ရမယ်ကျွန်တော်တို့ဒါကို range ကြည့်အောင်ကျွန်တော်အသက်က12နှစ်ဆိုတော့ကျွန်တော်ဖြတ်အဖြေထွက်လာမှာကျွန်တော်စဉ်းစားကြည့်ရင်ရေတောက်တဲ့အဖြေထွက်လာလိမ့်မယ်you can drink water ဟုတ်ပြီကျွန်တော်တို့အကယ်ဆိုဟာကျွန်တော်တို့ရဲ့အသက်ကလေးကအမှ3နှစ်ပေါ့နော်ကျွန်တော်ကလေးလေးဆိုလို့ရှိရင်ကျွန်တော်ဒါကိုနောက်တစ်ချက်ပြန် run လိုက်ရင် you're too young drink me ဆိုကျွန်တော်ဒါရောက်လာပါပြီကျွန်တော်တို့သွားရဲ့ flow ကြည့်မယ်ဆိုရင်အသက်က73ကျွန်တော်အရင်ဆုံးပိုင်3ကသူကထိတ်ဆုံးဟာဘောကနေအောက်ကို run မှာဆိုတော့ထိတ်ဆုံးဟာကြည့်လိုက်တယ် age က18ထက်ကြီးတယ်18နှစ်အထက်ပေါ့နော်ဖြစ်လာဆိုတော့ကျွန်တော် age က3ဆိုတာ false ဖြစ်နေတယ်ကျွန်တော်တို့ဒီဥစ္စာအလုံးမလုပ်ပါဘူးလုံးမလို့ဆိုကျွန်တော်တို့ဒါကိုထပ်ကြည့်လိုက်တော့ age က3နှစ်ဆိုတာ true ဖြစ်သွားပြီ age ဒီ9ထက်ငယ်သွားပြီ true ဖြစ်သွားကြမှာကျွန်တော်တို့ဒီဒါလေးကို print ထုတ်လိုက်ပါပြီဒီအောက်ကိုဆက်လုံးဝမကြည့်တော့ပါဘူးကဲကျွန်တော်တို့အခုဒါဆိုရင်တော့ if as เนาะကျွန်တော်အဲ့ဒါကိုကျွန်တော်တို့အခုသိနေပြီဆိုတော့ကျွန်တော်တို့ခုနကတော့ conditional execution တွေရဲ့ logical operator တွေနဲ့ကျွန်တော်တို့အတူတွဲသုံးကြည့်အောင်ဥပမာကွာကျွန်တော်တို့ဒီအပေါ်မှာသုံးရတော့ဆိုရင်ကျွန်တော်တို့ true တခုပဲ for true for တခုချင်းစီပဲသုံးရမှာဆိုကျွန်တော်တို့ဒါလေးကိုတွဲထားပါတယ်ကျွန်တော်ပို့ပြီးတော့ကြမ်းလေးလုပ်ကြည့်အောင်ကျွန်တော်တို့နောက်ထပ် example ပေါ့နော် example 2မှာဆိုလို့ရှိရင်ကျွန်တော် age 18ကျွန်တော်တကား session နဲ့ကျွန်တော်ရဲ့ favorite drink ပေါ့နော်ကျွန်တော်ကြိုက်တဲ့ drink ကပါလေကျွန်တော် drink ကပါလေဆိုတော့ကျွန်တော်ကပါကြိုက်ကျွန်တော် wine ကြိုက်တယ်
ကျွန်တော် y လို့ရေးလိုက်မယ်ကျွန်တော် y ရေးလိုက်မယ်okay ပြီးတော့လို့ရှိရင် if h ကကျွန်တော်တို့session နှစ်နှစ်အထက်ကြီးရမယ်ပြီးလို့ရှိရင်fifth drink ဒီเนาะကျွန်တော်ဒါဟိုကျွန်တော်ဒီ equal sign လေးပါ is equal sign y လည်းဖြစ်တယ်ဆိုရင် and ပေါ့နော်အသက်16နှစ်အထက်လည်းကြီးရမယ် y လည်းကြိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲ print you can drink your ပြောလို့ရှိရင်ကျွန်တော်တို့ရဲ့ fifth drink ကိုကျွန်တော်တို့ရေးလိုက်ပါမယ်နော်အဲ့လိုမဟုတ်ပဲနဲ့ if အဲ့လိုမဟုတ်ဘူး age ကတော့16နှစ်အထက်တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ fifth drink ဒီ beer ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲ print you can drink your နော်ကျွန်တော်တို့ဒီအောင်ပါsorry နော် fifth drink အဲ့လိုမဟုတ်ဘူးဆိုရင် else ပေါ့နော် else အဲ့လိုအပေါ်ဟာဒီနှစ်ခုလုံး condition ကမှားနေမှာဆိုရင်တော့ print you sorry you are too young to drink alcohol နော်ကျွန်တော်အဲ့လိုလုပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်တေချာပြန်ဖတ်ကြည့်ကျွန်တော်ရဲ့ age က18 favorite drink က wine ဆိုလို့ရှိရင်ကျွန်တော်တို့ဒါဒီ n ကျွန်တော် operator နဲ့ဆိုရတဲ့ကြောင့်မလို့ဒါဒီလဲ true ဒါဒီလဲ true ဆိုတော့ကျွန်တော်တို့ဒီပထမဆုံး statement ကအလုပ်လုပ်သွားမှာဖြစ်ပါတယ် you can drink your wine ဟုတ်ပြီနော်ကဲကျွန်တော်တို့အသက်က16နှစ်မဟုတ်ဘူးဆိုရင်ကျွန်တော်တို့အသက်က15နှစ်ပဲရှိတယ်ဒါပေမဲ့ favorite drink ကတော့ wine တောက်တာကြိုက်တော့မယ်ဒါပေမဲ့ကွာဒီမှာကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ကြတော့အသက်က15ဖြစ်နေတယ်မလို့ဒီမှာဒီနှစ်ခုဆုံးကဒီအတွက်ဆိုလဲဒါ false နဲ့ wine ကြိုက်တာတော့မှန်ပြီမဲ့ဒီထိတ်ကကျွန်တော်တို့ condition က false ဖြစ်နေပြီအဲ့ဒါမလို့ false and true ဆိုတော့ကျွန်တော်တို့ဒါဒီ false ဖြစ်သွားမှကျွန်တော်ဒါကို run မှာလုံးဝမ run ပါဘူးအဲ့တော့ကျွန်တော်ထပ်ကြည့်မယ်ဒါကိုကြည့်တဲ့အချိန်မှာအသက်ကလည်းဒါ false ဖြစ်နေတယ်ပြီးရင် favorite drink ကလည်း beer မဟုတ် wine ဖြစ်နေတဲ့အတွက်ကြောင့်မလို့ဒါကိုလည်း run မှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့ဒီအပေါ်က condition တွေတခုမှမ run တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ else မှာကျွန်တော်တို့ print run ပါပြီ you are too young to drink alcohol နော်ကျွန်တော်ဒီမှာကအသက်က22နှစ်ပေါ့နော်ကျွန်တော်တောက်တာလည်းကြိုက်တာလည်း beer ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအသက်ကလည်း18 drink ကလည်း beer ဖြစ်နေတယ်မလို့ you can drink your beer ကျွန်တော်တို့ဒါကျွန်တော်တို့တည်ရမလားဒီဘား club တွေတွားလို့ရှိရင်ဒီလို program လေးရေးရလို့ရှိရင်လူတယောက်ရဲ့ license ဝင်လိုက်တာနဲ့ဒီမှာစာလေးရေးပြီးနှုတ်ဆက်တာပါညာလို့ကျွန်တော်နဲ့စိတ်ကူးညံကုန်ပြီးတော့ project လေးရေးလို့ရမယ်ဟုတ်ပါပြီအဲ့ဒီအတိုင်းမှာကျွန်တော်တို့ဒီ and မဟုတ်ဘဲနဲ့ or နဲ့တခြားကျွန်တော် project လေးလည်းကျွန်တော်ရေးကြည့်လို့ရပါတယ်မိတ်ဆွေတို့အတွက် exercise တွေထဲမှာကျွန်တော်ထည့်ပေးထားပါမယ်အဲ့ဥစ္စာလေးတွေကိုဒီ lesson ပြီးသွားလို့ရှိရင်အဲ့ exercise ကိုသွားလုပ်ဖို့ကျွန်တော်ကတိုက်တွန်းချင်ပါတယ် exercise တွေကိုသေချာလုပ်ပါနော်